မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော်ချန်နယ်ကပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအလေးတွေကတော့လန်ဒန်ကမြန်မာအတံမဲ့နေရင်ကိုတရားဝင်ရယူဖို့စစ်ကောင်စီကြိုးပမ်းခဲ့တဲ့သတင်းနဲ့ဒေါ်တန်တန်နုဆိုတဲ့အကောင့်ပိုင်ရှင်ကမတ်ပန်ဆယ်လူစီကသူမဝယ်ခဲ့တဲ့ရွှေကအတုဆိုကတပုတ်လေးလွင်ပြောဆိုလာတာကြောင့်ပိုးပြူတန်တဲ့ပြဿနာတက်ပြီးအချင်းကထွက်ပေါ်လာတာမျိုးတန်တရားဖြစ်နိုင်တယ်လို့မတ်ပန်ဆယ်လူတယောက်ပြန်လည်တုံ့ပြန်ထားတဲ့သတင်းတို့ကိုတင်ဆက်ပေးပါရစေ။အာနာသိန်းစစ်ကောင်စီကဗီဒိန်နိုင်ငံလန်ဒန်မြို့ကမြန်မာအတံမဲ့ကြီးဟောင်းဦးကျော်စောင်မင်းလက်ရှိနေထိုင်နေတဲ့တမ်းမဲ့နေကိုတရားဝင်သိမ့်ပိုက်ရယူဖို့ကြိုးပမ်းမှုကိုလန်ဒန်ခြေဆက်မြမအကြီးလှုပ်ရှားမှုဖွဲ့မြမ Accountability Project MAB ကပြစ်တင်ရှုံချလိုက်ပါရယ်။2023ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်ထုတ်ပယ်ခံလိုက်ရတဲ့တမ်းမဲ့ကြီးအောင်ဦးကျော်ဆောင်မင်းကလက်ရှိချိန်ဒီအဲ့ဒီတမ်းတမန်နေမှာနေထိုင်နေတဲ့အတွက်သူ့ကိုပိုင်းနဲ့ကျူးလွန်မှုနဲ့စစ်ကောင်စီကဗီဒင်ရဲတပ်ဖွဲ့ကိုတိုင်ကြားခဲ့တယ်လို့သိရပါရယ်။သူ့ကိုနေရင်ကနေဖယ်ရှားပြီးတမ်းတမန်နေကိုသူ့ကိုပိုင်ဆိုင်ခွင့်ပေးဖို့စစ်ကောင်စီကတောင်းဆိုထားပါရယ်။ဗီဒင်နိုင်ငံမှာဒီအစာအုပ်ကိုပြည်ထောင်စုမြန်မာနိုင်ငံပိုင်အနေနဲ့အနာသိစကောင်စီကမြန်မာပြည်ကိုကိုစားပြုတာမှကြောင့်လေဒီလိုတင်ယူဖို့စ조사မှုဟာတရားဝင်ကြောင် MAB ရဲ့ Director Christopher Gannes ကပြောပါရယ်ဦးကျော်ဆောင်မင်းကတန်မတ်နေရင်ကနေသူလုံးဝဖယ်ရှားပေးမှာမဟုတ်ကြောင်းနဲ့သူ့ကိုနှင်ထုတ်ဖို့ကြိုးပမ်းမှုတွေအားလုံးကိုလည်းတွန်းလှန်သွားမှာဖြစ်ကြောင်းဒီတန်တမန်နေရင်ဟာမြန်မာပြည်သူတွေပိုင်ဖြစ်တဲ့အတွက်နောက်တစ်ချိန်မှာဒီမိုကရေစီနှိကျရွေးချယ်စေလိုလိုက်တယ်တန်မတ်ကြီးတန်လွှဲပြောင်းပေးနိုင်တဲ့ချိန်တွေသူထိန်းသိမ်းထားမှာဖြစ်ကြောင်းပြောပါရယ်တန်မတ်ကြီးအောင်ဦးကျော်ဆောင်မင်းဟာစစ်တပ်အာဏာသိမ်းပြီးလာနေငယ်ကြမှာအရသာဆိုရခေါင်းဆောင်ဒေါ်ဆန်းစုကြည်ကိုလွှတ်ပေးဖို့တောင်းဆိုခဲ့တာကြောင့်စစ်ကောင်စီကသူ့ရဲ့ကိုယ်စားလှယ်နဲ့အစားထိုးခံခဲ့ရတာပါအကြမ်းဖက်စစ်ကောင်စီကိုယ်စားလှယ်တွေကဦးကျော်ဆောင်မင်းကအပြင်သွားချိန်တန်ယုံကိုတော့ခတ်လိုက်ပြီးဦးကျော်ဆောင်မင်းကိုတန်ယုံနဲ့ပေးမွင့်ခဲ့ပါဘူး MAB ရဲ့ Director Christopher Gannes ကလည်းအမျိုးသားညီညွတ်ရေးဆိုရ NUG အနေနဲ့အဲ့ဒီလန်ဒန်မြို့ကမြန်မာတန်အမတ်နေအိမ်မှာကိုယ်စားလှယ်ယုံခွင့်လှစ်ဖို့နဲ့မြန်မာပြည်သူတွေကိုကိုစားပြုပြီးအဓိကတန်တမန်ကြီးရအရေးကြီးလုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်ဖို့ကိုတိုက်တွန်းလိုက်ပါတယ်ဆက်လက်ပြီးနောက်ထပ်တင်ကြောင်းလေးကတော့သောတန်တန်နုဆိုတဲ့အကောင့်တစ်ခုကသူမဝယ်ယူခဲ့ပူတဲ့မတ်ပန်ဆယ်လူစီကရွှေကအတုတွေဖြစ်ကြောင်းအချင်းချင်းမရှိပြောကြလာကြတာပဲဖြစ်ပါတယ်၎င်းမျိုးသမီးကပန်ဆယ်လူစီကဒီဆွဲကြိုးလေးသမီးမွေးနေ့လက်ဆောင်ပေးဖို့ဝယ်လိုက်တာသမီးကမကြိုက်လို့ရောင်းလိုက်လို့စိတ်တို့ပြီးဘာမှမမေးပဲနေတာမနေ့ကမှသမီးနဲ့စကားဆက်ပြီးပြောမှနမေကြီးရဲ့ဘယ်ဆိုင်မှလက်မခံဘူးတဲ့ကျားတွေမှာရွှေတူးညက်ထားလို့တဲ့အောက်စင်းနဲ့အပြင်ကဝယ်တဲ့သူတွေစီရောင်းခဲ့ရတယ်ပြောလို့အရင်ကပန်ဆယ်လူစီဝယ်ထားတဲ့သူတွေလည်းပြန်စစ်ကြည့်ကြပါဦးနော်တော်သေးတယ်ဈေးရမ်းမများတဲ့ဟာပဲဝယ်မိလို့ဆိုကရေးသားထားတဲ့ခါမှာတော့မတ်ပန်ဆယ်လိုကသူမရဲ့လူမှုကွန်ရက်စာမျက်နှာတွေကနေအခုလိုဖြည့်ရှင်းလာခဲ့တာပဲဖြစ်ပါတယ်အန်တီတော်တန်တန်တို့ကကွန်မန့်ပေါက်ပေးထားတာမို့ဒီနေရာကနေပြောပြရစီဆိုကဆရာနာမသိခင်ကသူမရဲ့ရေတနာဆိုင်ကဝယ်ထားခဲ့တဲ့ပစ္စည်းကိုအခုအတုပါလို့ဆွဆွဲထားတာကြောင့်သူမရဲ့လုပ်ငန်းကုန်သိက္ခာအတွက်ဖြည့်ရှင်းဖို့လိုပါတယ်တဲ့ရွှေချိန်နှစ်ပဲကျော်တဲ့ပစ္စည်းလေးပဲဖြစ်နေပါစေကိုစီကဝယ်ယူထားခဲ့တာဖြစ်တဲ့အတွက်အလေးထားဖြည့်ရှင်းခြင်းဖြစ်ပါတယ်တင်ထားတဲ့ post မှာလည်းအကြောင်းအရာကိုရှင်းရှင်းလင်းလင်းရေးပြထားတာမျိုးမဟုတ်တာကြောင့်ဒေါ်တန်တန်ကဘယ်တော့မှဘယ်မှာပြန်ရောက်နေဘယ်လိုအတူဖြစ်နေရဆိုတာမျိုးကလည်းအတိတ်ပဲမပေါ်လွင်တာကြောင့် post ပါရေးသားချက်ကိုအလုံးစုံနားလည်နိုင်စွမ်းမရှိကြောင်းပထမဆုံးစာချုပ်မှာအချက်အရာဒီပစ္စည်းကိုတမီးဖြစ်သူအတွက်ကိုစီကဝယ်တယ်တမီးဖြစ်သူကမကြိုက်ဘူးဆိုပြီးပြန်ရောက်လိုက်တယ်ဒါကိုအမေဖြစ်တဲ့အန်ဒီကတမီးဖြစ်သူကိုစိတ်ဆိုးပြီးမမေ့ဖြစ်ဘူးအခုမှမေ့ပြတော့တမီးဖြစ်သူကဒီပစ္စည်းကိုအခြားမှာရောင်းတာအတူဖြစ်နေလို့မဝယ်ကြဘူးလို့ပြောတယ်အဲ့လိုသဘောပေါက်ပါတယ်ကိုစီကဝယ်ယူတာက2020မှာပါမကြိုက်လို့ပြန်ရောက်တာမွေးင်းဝယ်တဲ့ကိုဆိုင်မှာပြန်မရောက်ပဲအပြင်ဆိုင်မှာဘာလို့ပြန်ရောက်တာပါလဲအာနာသိမ့်မှုကြောင့်လုံခြုံရေးချင်နေရလုပ်ငန်းရထားအချိန်မှာရောင်းမှုလောက်တာလားရေးထားတာမရှင်းလင်းတဲ့အတွက်တေချာနားမလည်ပါဘူးနောက်တစ်ခုကစိန်တယ်ဆိုတာ15ပေ16ပေနဲ့မိသည့်နမည်ကြီးဒေဒေကျဲပရိမာမှာလုံးလို့မရပါဘူးဒါကစိန်တွေပြုတ်လောက်မှာလိုအပ်တဲ့ရွှေရဲ့မာကျောမှုလိုအပ်ချက်ကြောင့်ပါအခုနမည်ကြီးရွှေဆိုင်တွေစိန်ဆိုင်တွေကတင်းထောင်ကျင်တဲ့စိန်တွေတောင်မှ15ပေ16ပေနဲ့လုံးမရပါဘူးအခုရှင်းပြတဲ့ချက်လက်မှန်သည်မှားသည်ကိုစိန်ချောင်းရွှေချောင်းကျွမ်းကျင်နှက်ဆက်ပြီးတမာရီပြေးဝတဲ့ဘယ်ပညာရှင်ထံမှမဆိုမေးမြန်းကြည့်နိုင်ကြောင်းစိန်တဲ့ယေသနာထဲတွေမှာစိန်ထဲဖို့ကြောက်အိုးစုံကုန်လူမျိုးတွေကရွှေကောင်းရွှေပြော့ကိုသုံးပြီးလုံးလုံးမရတာကြောင့်ပါဒါကြောင့်စိန်တဲ့တွေမှာ 80k ရွှေလို့ခေါ်ကြတယ်စနေပေ73ပေဝင်းကျင်တွေကိုသုံးကြပါတယ်စင်ကာပူလိုနိုင်ငံမျိုး USA လိုနိုင်ငံမျိုးတွေမှာ 80k ပြင်30ပေဝင်းကျင်ပဲရှိတယ် 40k ရွှေကိုပါသုံးကြပါတယ်ဒီမဆိုင်ကစိန်တဲ့လေးတွေအားလည်းအခြားစိန်ဆိုင်တွေကဲ့သို့80k ရွှေပါလို့တရားဝင်ကြေညာရောင်းခဲ့တာဖြစ်ပြီးစိန်တွေကို15ပေ16ပေနဲ့လုံးလို့မရကြောင်းလဲစိန် live တွေမှာအခုလိုပဲအမြဲရှင်းပြခဲ့ကြောင်းပြီးတော့ anti mare ပစ္စည်းလေးဟာမိမိရဲ့နာမည်နဲ့ပြုလုပ်ပေးတဲ့ customer item ဖြစ်ပါတယ်ပစ္စည်းတွေကိုပြန်ရောင်းတဲ့အခါပြန်ဝယ်တဲ့ဆိုင်တွေကအယောင်တင်ပြီးအစ်စ်အနေနဲ့ပြန်ရောင်းလို့ရတဲ့ပစ္စည်းဆိုရင်အလျှော့ထက်လကားရတော့အကျိုးမြတ်ရှိပါတယ်ဒါပေမဲ့အခုလိုကိုယ့်နာမည်နဲ့ customize လုပ်ထားတဲ့ပစ္စည်းမျိုးကိုကြပြန်ဝယ်တဲ့ရွှေဆန်ကအရေးကြိုးပြရမှာဖြစ်တာကြောင်းပုံမှန်ပစ္စည်းထက်ဈေးပိုနှိမ်ပါတယ်အရေးကြိုးဖြတ်ပြရမယ့်စိန်တွေဖြစ်တဲ့အတွက်ရွှေခေအတွက်ထည့်သွက်ပြီးဈေးနှင်လုံးရအောင်ပြောဆိုတာမျိုးဖြစ်နိုင်ပါတယ်။ဒီမှာကအားနည်းချက်ဖြစ်သွားတာကလည်းပုံမှန်ချင်းတွေမှာကိုယ်ဆိုင်ကပစ္စည်းကိုကိုပြန်ဝယ်ပေးနေကြဖြစ်ပေမဲ့ဆရာနာတင်လိုက်ပြီးကိုယ့်အပြင်ကိုယ်နဲ့အဆက်ဆက်မှန်တဲ့များကို
ตลอดเวลาที่มีอาการแพ้สีดำอยู่เลยพี่ลูกเขยอะไรเจ้าเพียงว่าพี่ว่ามันสนใจกันบ้างบุแม้ในการมาเอารองอาช่วยเสียสนับสนุนอย่างงั้นที่มาพิสูจน์กูคุยเชิงช่วยเสียสนับสนุนในบ้านมาพ่อชาวบ้านสีดำพี่ว่ายามากูตัวมันนี่เนี่ยพี่บอกจีเพียงว่าพี่จะน่าเสียงมาเบ้เลยตุลุสุเสมุดเสียหน้ามาตั้งเงาชินิดาสูเช่นตัวส่งเล็บเสียบีตัดที่ทุบยานายมาบ้ากูก็อันนี้ตั้งแต่นู้นกูจีอะไรเลยกูยังเห็นดาวเที่ยวปงเซนเชนรู้เรื่องเสียดำอยู่ที่
ပစ္စည်းလာသူကိုစစ်ကောင်စီတန်းအတ္တမျိုးတွေမဖြစ်ပါဘူးလို့မယုံကြည်နိုင်တဲ့အတွက်အဲ့နီလန်ကိုတုံးလို့လည်းမဖြစ်နိုင်ပါဘူး။ကိုစီကပစ္စည်းဝယ်ယူဖို့တဲ့ကတ်စတမ်မှာဖြစ်တာကြောင့်တာဝန်ခံတဲ့အနေနဲ့အန်တီရဲ့ပစ္စည်းတန်ချိန်ငွေ၃သိန်း၈၀၀ကိုဟန်ဒရပါဆန်ပြန်လွှဲပေးပါမယ်ဆိုကချက်ပေါက်ကဘဏ်ကောင်ပို့ပေးပါလို့ကြေညာထားပြီးပစ္စည်းကိုတော့သူမအနေနဲ့လုံလို့ယူ
ပါတနာဟောင်းရွှေဆိုင်ပရင်ဆိုင်ကြီးရဲ့ပိုင်ရှင်ကိုလေသူမနဲ့အာနာမသိငင်ကလှုပ်တူတူလှုပ်ဖို့ပတ်သက်ဖူးလို့ဆိုပြီးပလင်ကြီးဖမ်းဆီးထောင်ချခံထားကြအောင်ပစ္စည်းပြန်အောင်ရှင်လို့ပါဆိုလို့ပစ္စည်းသွားယူပေးဒီလီဗာရီမန်လေးကိုလေရှိုင်းနဲ့ဖမ်းဆီးတာမျိုးလေအတွေ့အကြုံရှိခဲ့တာကြောင့်ဒီလိုစစ်ကောင်စီရဲ့ဖိနှိပ်မှုတွေကြောင့်သူမရဲ့အောင်မြင်ရေးရတနာလုပ်ငန်းကိုနှမ
posting pure itu, aneh ye, awam ini mana pak? Acha apa mama sih jauh? Lautan jadi nene anti post itu kalau, kau kan anti post itu report tu jenle lawan masih bawa. Tuma malah report tu saja acha masih dulu. Di kisah kalau tuma kan report tu lautan jauh yang tolong saja kisah le pimpin ya mau. Sehingga nene dah niwa suka anti beda. Tuma sih kalau lautan tempoh nene miamia, sih pernah tawa pimpin, pernah pay tawa pimpin. Wahyu putu dah ha, tuma kisah mah pira jauh. Jika kita tempoh terasa nene tawa yang pimpin aja pira. Tumah ayah pahal dia tahu ni pihak jika kita tahu tawan yu tawan kamu po, jenis ni tak melu leh mianin dulu. Wahyu api keburai tu, jesus tinggi barat suka jeda tarik kamaru. Toh tantanu kat lakuan posko pihak tuan kebi, toh tantanu yang temi pihak tu suai tenten dongaru. Mepan selu lakuan posama, pihak orang tu ni jodoh babi. Cawulung api sko layang mari, sehingga baby pialu api mah tuan yang lari. Tengah jin tuan tuan yang lari pihak, sehingga jari kat tu balu piobi, tumah mau ejau. Wajin tiba pihak laramu. Shui misi bu piyo gara tong zang lunga baare. Nau bian sure ma saane me mehmeh mi. Tiyo saan gu jang ma ozi ngatong jo ne bikan ke yara pi jang. Kuma tati mi shiro lu bhaama me piya naim bi me. Elunga ti mi tati si sobi. Se jing ke ra ba. Ana shen tong lan du jing sobi. Bhaama me piyo be ta lai do ra ba so ga. Layo me chet bita le kamaro. Ma bian se lu ga. E ching a tu ma ye saan bish ka sato mi ya yinao. Tu ma ye blu me bish go sato lu ya ni jang. Tu ma ni ne tu ma yon cha gare yedanari go atu jang bi. Tu ma ni me go jing ya me ni tam ho tulu. Aku tu mahu kata pihak lain amat demi ayo, tawan itu tawan kamu bapa pihak sih begitu pihak, kuma di luar pihak tadi ramai sih ramu soalnya, acem ini masih pihak apa pihak tu? Tu mahu salah pihak sih ramu sih ramu, pihak ini jeda tanah pihak baru, demi tak sesuatu sejajar aku, tni cora awak ini tiga ni amat tni nolu tami acem ini masih sesuatu jenis, lakukan dengan ale, bapa selalu popi utan pihak tanah tapi no, botol agak pihak tu, popi utan pihak sokan ni aku kaku pihak pihak ni jauh. Piro sheni SS yunye pwa niya tu lu liji besu ga, mabban selu ne pidu li garo tandiya wini jara bai pshibari. Tisini jang li li gao dila bawe kamiya, alo me kusini bia, jama chana jabazi kamiya.